အားလုံးပဲမင်္ဂလာပါဗျာကျွန်တော်မြန်မာနိုင်ငံရဲ့ဘုတ်ကနော်တော်လေးပါ၄ရက်၅လ2024ရက်နေ့ညနေပိုင်းထပ်ပေါ်လာတဲ့သတင်းလေးတွေနိုင်ငံကိုကောက်လှုပ်တင်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးတင်ပြခြင်းတဲ့သတင်းတစ်ပုဒ်ကတော့ AA အကြမ်းဖက်အဖွဲ့ရဲ့ရက်စက်ရုံမှမှုကိုမြဝါတင်တဲ့မြင်တွေ့လိုက်ရခြင်းပေါ့ဗျာနော်ဒီကနေ့ညနေထုတ်ပြန်တဲ့သတင်းလေးရ AA အကြမ်းဖက်အဖွဲ့ကဘူးတီရောင်မြို့မှာရှိတဲ့ယာယီနေရဲ့ဆုံးခွာသူများနေထိုင်တဲ့စာတင်ကျောင်းကိုလက်နက်ကြီးနဲ့ဒီရချက်ရှိရှိပြစ်ခတ်ခဲ့တဲ့အတွက်ကြောင့်ဒေသခံပြည်သူများတိတ်ဆုံးထိခိုက်ဒဏ်ရာရရှိမှုတွေရှိတယ်လို့ထုတ်ပြန်ထားတာတွေ့ရပါတယ်။တခိုင်ပြည်နယ်ဘူးတီတောင်မြို့အမှတ်1ရပ်ကွက်အတွင်းမှာရှိတဲ့ယာယီနေရဲဆုံးခွာသူများနေထိုင်တဲ့အမှတ်1အခြေခံပညာထပ်တန်းကျောင်းအတွင်းကို AA ကျန်းဖတ်တောင်းကျန်းသူများကလက်နက်ကြီးများနဲ့ပြစ်ခတ်ခဲ့တာကြောင့်ဒေသခံပြည်သူ2ဦးတိတ်ဆုံးပြီးအသက်1နှစ်ခွဲအသက်3နှစ်နဲ့အသက်5နှစ်အရွယ်ကလေးငယ်များအပါအဝင်ဒေသခံပြည်သူ15ဦးဘုံသာထိမှန်တရားရရှိခဲ့ပါတယ်အဲ့ဒီဖြစ်စဉ်မှာအေးအေးအကြံဖတ်တောင်းကျမ်းသူများဟာဒီကနေ့မနက်တနာရီခွဲခန့်ကဘူးတီတောင်မြို့ရဲ့တောင်ဘက်မီတာ4000အကွာမှာရှိတဲ့ပကုံးနာတောင်ရွာဘက်ကနေပြီးတော့လက်နက်ကြီးများနဲ့လူနေရပ်ကွက်အတွင်းကိုရရွက်ချက်ရှိရှိပစ်ခတ်ခဲ့တာဖြစ်တဲ့အတွက်ကြောင့်ဘူးတီတောင်မြို့အမှတ်1ရပ်ကွက်အတွင်းမှာရှိတဲ့ယာယီနေရဲဆောင်ခွာသူများနေထိုင်တဲ့အမှတ1အခြေခံပညာအထက်တန်းကျောင်းအတွင်းကိုလက်နက်ကြီးကြီးနှလုံးကြောက်ပေါက်ကွဲခဲ့ပြီးတော့လက်နက်ကြီးကြီးကြောက်ပေါက်ကွဲခဲ့မှုကြောင့်အမှတ်1အခြေခံပညာအထက်တန်းကျောင်းအတွင်းမှာအေးချမ်းစွာနေထိုင်နေရရှိတဲ့ယာယီနေရဆုံးခွာဒေသခံပြည်သူ2ဦးတိတ်ဆုံးခဲ့ရပြီးအသက်1နှစ်ခွဲအသက်3နှစ်နဲ့အသက်5နှစ်အရွယ်ကလေးငယ်4ဦးအပါအဝင်ဒေသခံပြည်သူ15ဦးဘုံစားထိမှန်တရားရရှိခဲ့တာဖြစ်ပါတယ်တက်ဆိုင်ရာတာဝန်ရှိသူများနဲ့လူမှုကယ်ဆယ်ရေးအင်းဖွဲ့များကဘူဒီတော်မျိုးနဲ့နယ်မြေကန်တက်မတော်စီယုံကိုအရေးပေါ်ပို့ဆောင်ပြီးတော့တရားရရှိသူတွေကိုစေကူတာမှုဆောင်ရွက်ပေးလျက်ရှိတယ်လို့ထုတ်ပြန်ထားပါတယ်။အေးအေးကျန်းဖတ်တောင်းကျန်းသူများနဲ့ပတ်သက်လို့ဆက်လက်ပြီးတော့ထုတ်ပြန်ထားရမှာတော့အေးအေးကျန်းဖတ်တောင်းကျန်းသူများသည်ရခိုင်ပြည်နယ်အတွင်းဒေသခံပြည်သူများအေးချမ်းစွာနေထိုင်မှုနှင့်လူမှုစီးပွားဘဝရစီစီရန်ရည်ရွယ်ချက်ဖြင့်လူနေရပ်ကွက်ကြေးရွာများအတွင်းတို့လက်နက်ကြီးများဖြင့်ရည်ရွယ်ချက်ရှိရှိပြစ်ခတ်တိုက်ခိုက်ခဲ့မှုအနေဖြင့်ယခုအကြိမ်အပါအဝင်စုစုပေါင်း73ကြိမ်ရှိခဲ့ပြီးယင်းတို့ပြစ်ခတ်တိုက်ခိုက်မှုကြောင့်အပြစ်မဲ့ဒေသခံပြည်သူ59ဦးတေဆုံးက103ဦးဒဏ်ရာရရှိခဲ့ပါသည်အကြံဖတ်တောင်းကျမ်းသူများအနေဖြင့်တည်ငြိမ်အေးချမ်းလျက်ရှိသောမြို့ရွာရပ်ကွက်များအတွင်းလက်နက်ကြီးများပြစ်ခတ်တိုက်ခိုက်ခြင်းတိုက်ပွဲများပေါ်ဆောင်ခြင်းများလှုပ်ဆောင်လျက်ရှိခြင်းစီရင်ကြောင်ဒေတာကောင်းစားရေးဟုသုံးလုံး၍အမှန်တကယ်တွင်အပြတ်အမောက်လုပ်ငန်းများလုံးဆောင်လျက်ရှိရာ၎င်းတို့၏လုံရက်များသည့်လုံးဝလက်ခံနိုင်ပွဲရာမရှိသည့်လုံရက်များဖြစ်သည်ဖြင့်ဒေတာကံပြည်သူများကပြင်းပြင်းထန်ထန်ကန့်ကွက်ဆုံးချလျက်ရှိကြောင်းဆိုပြီးတော့ဒါကကရင်မှပြန်ကြားရေးကထုတ်ပြန်ထားတာဖြစ်ပါတယ်ဒီကျန်းဖတ်ဖွဲ့ရဲ့ရည်တည်ချက်လုံးဆောင်ချက်တွေနဲ့ပတ်သက်လို့နိုင်ငံတော်ကလည်းဒီငွေရေးဆေးဝါးကိုအကြောင်းပြုပြီးတော့ကိုကြိုးချနေတဲ့အဖွဲ့အစည်းဖြစ်ကြောင်းကိုအချိန်ချင်းခါခါထုတ်ပြန်ပြောဆိုခဲ့ပြီးပါပြီ။အေးကျန်းဖတ်တောင်းကျန်းသူအဖွဲ့ကိုစန့်ကျင်ကန့်ကွက်ရှုံချတဲ့နေရာမှာတော့ဒီရခိုင်ပြည်နယ်အတွင်းမှာရောက်ရှိနေတဲ့ပင်ကလေးတွေကပေါ်ပေါ်ထင်ထင်စန့်ကျင်ရဲတယ်ပေါ့ဗျာနော်။ဒေသခံရခိုင်ပြည်သူလူစုကတော့အေးဟိုရခိုင်လက်နက်ကန်တပ်ဖွဲ့ဆိုတဲ့အမည်မျိုးနဲ့စန့်ကျင်ရှုံချတာမျိုးတွေတော့မမြင်တွေ့ရသေးဘူးပေါ့ဗျာ။အခုလိုဒီလိုပြစ်ခတ်တိုက်ခိုက်မှုတွေလှုံ့ဆော်တဲ့အခါမှာဒေသခံရခိုင်တိုင်းရင်းသားပြည်သူတွေလည်းတိတ်ဆုံးရတာမျိုးထိခိုက်ဒဏ်ရာရတာမျိုးဒီတပ်ဖွဲ့မှတန်းနေမှာကြည့်ရင်တွေ့မြင်နိုင်ပါတယ်အဲဒါဒီအေးကျန်းဖတ်ခေါင်းဆောင်လေးအစဉ်အမြဲပြောပြောနေတဲ့ကိုကျမကိုဖန်လီကွင်းကိုကျမကိုဖန်လီကွင်းနဲ့ပတ်သက်လို့လည်းကျွန်တော်အရင်းတင်တိုင်းထည့်သွင်းဆွေးနွေးတင်ပြပါရစေဒီကိုကျမကိုဖန်လီမဲ့ဆိုတဲ့ကြွေးကြော်မှုဟာဒေသခံပြည်သူလူထုကောင်းကျိုးကိုကြီးရွယ်တာမဟုတ်ဘူးဒေသခံပြည်သူလူထုအတိဒုက္ခရောက်အောင်လုပ်မယ်ဆိုတဲ့ကြီးရွယ်ချက်မျိုးဖြစ်တယ်ဆိုတာကိုတော့ကျွန်တော်ကဒီနေရာမှာလဲထပ်ပြီးတော့မြားပြည်သူကိုသိနေတင်ပြလို့ပါတယ်ကိုကျမကိုဖန်ဒီခွင်လို့တုံးဆွဲပြီးတော့ကျွေးကြော်ပြီးတော့လှုပ်ဆောင်နေသည်။ကာလာပတ်လုံးအေးအေးအကျန်းဖတ်အဖွဲ့ဒီဒေသခံပြည်သူလူထုအတိဒုက္ခရောက်စေမဲ့လုံရက်တွေကိုဒါလှုပ်ဆောင်မှာဖြစ်ပါတယ်အဲဒါကိုတတိရှိရှိနဲ့ပြပြသားသားဆန့်ကျင်ကန့်ကွက်ကြဖို့ကိုကျွန်တော်ကအလေးအနက်တိုက်တွန်းပါတယ်ဗျာဒါကတော့အေးအေးအကျန်းဖတ်ပွင့်နဲ့ပတ်သက်တဲ့ယနေ့ညနေထုတ်ပြန်တဲ့သတင်းကိုအခြေခံပြီးတော့တင်ပြခြင်းဖြစ်ပါတယ်။နောက်ထပ်ကျွန်တော်တို့ဒီအကြမ်းဖက်လှုပ်ရှားမှုနေ့နှင်းရေးတွေမှာတော့ကလေးမျိုးနယ်အတွင်းမှာအကြမ်းဖက်သမား12လောင်းပေါ့ဗျာနော်အကြမ်းဖက်သမား12လောင်းရရှိခဲ့တဲ့
ကလေးမျိုးနဲ့ပြည်တော်သားကြေးရွာအနီးတိုက်ပွဲမှာ PDF မတားရရရှိခဲ့တယ်ပေါ့ဗျာနော်ဒါတွေကိုတော့ဒီကျွန်တော်အနေနဲ့တော့ရုပ်ပုံတွေမပေါ်ပြတော့ပါဘူးအဲ Telegram Channel တွေမှာပေါ်ပြထားပြီးဖြစ်ပါတယ်ဒီမှာသူတို့စီကနေပြီးတော့လက်နက်23လက်23လက်နဲ့ drone တစ်စီးလည်းရရှိခဲ့တာမျိုးရှိပါတယ်ကတရာမြို့နယ်အတွင်းကဒေသခံပြည်သူတွေအနေနဲ့လည်းဒီ PDF ရဲ့အကြမ်းဖက်သမားတွေရဲ့ပေးတဲ့ဒုက္ခကိုအလူလဲခါးစည်းခံစားနေကြရတာပေါ့ဗျာနော်အဲကလေးမြို့နယ်အတွင်းမှာဆိုရင်စိုက်ပျိုးရေးထွက်ကုန်တွေရောင်းချလို့မရဘူးဒီဘေးရောင်းဈေးဝယ်တွေအနေနဲ့လည်းဗရက်ရွာတွေကိုကျော်ပြီးတော့ဒီပြည်သူစစ်ကြေးရွာတွေကိုမတွားရဲဘူးပေါ့ဗျာတွားလို့ရှင်လည်းဒီဗရက်တွေကတလန်မှာတရှိုးပါဆိုပြီးတော့တောင်းအောင်မယ်အဲတော့ဒီပြည်ရဲ့ကျန်းမာဘွဲကိုအားပေးထောက်ခံခြင်းမရှိတဲ့ပြည်သူတွေမှာစာနာရိတ်ကပြန့်နှံ့မှုတွေဖြစ်ပေါ်နေတဲ့တာဝန်ရှိသူတွေကိုတင်ပြတော့လဲအချိန်နဲ့တပြေးညီဆောင်ရွက်ပေးမှုအားနဲ့တဲ့ဒေတာထွက်ကုန်တွေရောင်းချနိုင်အောင်စီစဉ်ပေးဖို့တင်ပြတဲ့အခါမျိုးမှာလည်းမတိကျွတ်ကျွံ့ပြုနေကြတယ်ပေါ့ဗျာနော်အခုဒီကလေးမျိုးနယ်အတွင်းမှာ PDF 12လောင်းရတယ်ဆိုတော့ဒါ3နှစ်တာတမိုင်းတစ်လျှောက်အမြင့်ဆုံးစံချိန်လို့တော့ပြောရမှာဖြစ်ပါတယ်အကြမ်းဖက်နေနေရေးကိုဒေသခံပြည်သူလူထုရဟန်းရှင်လူပြည်သူများကအမြင်များပင်တောက်ဆိုနေစေကမူတမတော်အနေနဲ့ချိန်ချပြီးတော့ဆောင်ရွက်နေတယ်ပေါ့ဗျာနော်အဲတမတော်ဘက်ကချိန်ချနေလေအကြမ်းဖက်သမားတွေကမယူရဲဆန်းဆန်းအပြစ်မဲ့ပြည်သူတွေကိုရက်ဆက်ယုံမှမှုတွေပို့ပြီးတော့မြင့်တက်လာလေပေါ့ဗျာနော်အခုလိုဒီရက်အကြမ်းဖက်သမားတွေကိုနှိမ်နှင်းတာတွေ့ရတဲ့အတွက်ကြောင့်လည်းဒေသခံပြည်သူတွေအကြမ်းဖက်လှုပ်ရှားမှုကိုအားမပေးတဲ့ပြည်သူတွေအတွက်တော့ဝမ်းမြောက်စရာအခြေအနေတရက်ကိုမြင်တွေ့ရတာဖြစ်ပါတယ်ဒါကကျွန်တော်တို့ကပြည်ပြေးဝရံပြေးဒီပြမိတ်္ဆာတွေလို့ဘသူလူတွေတေလို့ဝမ်းမြောက်ဝမ်းသာရယ်လို့ပြောနေတာမဟုတ်ပါဘူးမတေအောင်လို့မတေစေဖို့အဲပဋ္ဌာတ်တွေလည်းမယူရဲဆန်းဆန်းနေမလုပ်ကြဘူးကျွန်တော်တို့အစဉ်တစ်ဖြင့်တင်ပြပါရတယ်တိုးတော်လည်းဒီနီပိန်းလေးတွေမှာနိုင်ငံရေးမှားရလည်းမိနေသေးတယ်ငွေရေးဆေးဝါးနဲ့ပြက်စီးခြင်းလည်းခံရတယ်ဆိုတဲ့အခါမျိုးကြတော့သူတို့တော့ကအမှန်တရားနာခသွားပြီပေါ့ဗျာဒီလက်နက်ကင်ပြီးတော့မယူရဲဆန်းဆန်းလုံနေရတာကိုရတာတွေ့နေတဲ့အခါမှာနောက်ဆုံးကတော့ဒီလိုဘဝနေကိုအဆုံးမလဖြစ်ရတဲ့အခြေအနေမျိုးတွေမြင်တွေ့ကြရမှာပဲဖြစ်ပါတယ်နောက်ထပ်သတင်းစိုးတစ်ခုကတော့ဗျာเนาะကျွန်တော်တို့ဒီဗဒတ်တွေပေါ့ဗျာရန်ကုန်ဘက်ကနေသွားကြတဲ့ဗဒတ်တွေပေါ့အဲသောဆလုံးလို့အောက်မှာလက်အောက်မှာသွားပြီးတော့အကြံဖတ်တင်တန်းတက်တဲ့အကြံဖတ်လုံရက်တွေလှုပ်ဆောင်နေကြတယ်ဒီမြို့ရွာတွေကိုတိုက်ခိုက်တဲ့အခါမှာအဒီကန်စစ်သားများအဖြစ်နဲ့တိုက်ခိုက်ရတယ်အခုသောဆာလုံးတပ်ဖွဲ့တွေမှာဝင်ရောက်နေကြတဲ့ဗရက်တွေကိုသောဆာလုံးအဖွဲ့ကကရင်တွေကပေါ့ဗျာနော်ဒါခေါင်းဖြတ်တတ်တာမျိုးတွေအထိလှုပ်ဆောင်နေတာမျိုးကိုတွေ့ရပါတယ်ဒါကျွန်တော်တို့ဟိုးရင်တုန်းကဆိုရင်88မှာလမ်းနာကင်သွားတဲ့ចောင်းသားခေါင်းဆောင်တချို့ပေါ့ဗျာနော်မိုးတီးကျွန်းတို့အပါအဝင်ပေါ့ចောင်းသားချင်းချင်းယုံကြည်မှုမရှိလို့တရှူလို့စစ်တပ်ရဲ့တရှူလို့ဒီလိုဆွဆွဲပြီးတော့တောင်သားချင်းချင်းရဲ့ဆက်ဆက်တက်ဖြတ်တာမျိုးတွေမြင်တွေ့ရတယ်ပေါ့ဗျာနော်အခု21ကလည်း88ကဲ့သို့ပဲပေါ့ဗျာနော်သူတို့ဒီဒီဖြတ်မိတ်္ဆာတွေရဲ့တမိုင်းနဲ့ပြန်ကြည့်ရင်တော့အခုလည်းမျိုးဆက်တဲ့လူငယ်တွေအမြင်ရဖွယ်ရမရှိတဲ့အခြေအနေမျိုးနဲ့တက်ဖြတ်ခံထားရတဲ့တပ်ဖို့မှတ်တမ်းတွေထွက်ပေါ်လာတာမျိုးရှိပါတယ်သောဆာလုံးအဖွဲ့မှာတော့သောဆာလုံးကိုအနာပေးထားပြီလို့ပြောတည်တိုင်အောင်သူတို့ဘက်ကလည်းကြက်ဖတ်သမားဆိုတာကတော့စီကံမရှိပါဘူးပေါ့ဗျာနော်သူတို့ဘက်ကပြောတာတွေကိုကျွန်တော်တို့ကအတည်ယူပြီးတော့ပြောလို့မရပါဘူးအခုတော့ဗလက်တွေကောင်းဖြတ်သက်ခံရတဲ့အခြေအနေမျိုးတွေဆူဆူရွာရွာမြင်တွေ့လာရတာတော့စိတ်မချမ်းမြေ့ပွေရာဖြစ်ပါတယ်ဒါလေးတွေကလည်းဗလက်တွေပို့ပြီးတော့တီးတင်တယ်ပေါ့ဗျာနော်နီပိန်းတွေပို့ပြီးတော့တီးတင်တယ်ကြက်ဖတ်ပွဲတွေကိုအားပေးရထောက်ခံတယ်တမတော်ကြဆုံးရင်ပြီးရောပဲအကျံဖွဲ့ဖွဲ့ဖြစ်ဖြစ်အားပေးရဲဆိုတဲ့ညီပိန်းနေတဖက်ပိတ်တွေအခုလိုဟလာတော်လှန်ရေးတော်လှန်ရေးတို့ခေါင်းစဉ်တက်ပြီးတော့ကရင်လောက်အောင်မှာကချင်လောက်အောင်မှာသွားပြီးတော့အမှုခံရင်းနဲ့အဲမှာညီပိန်းလေးတွေတည်ရတော့ခမည်းတော်လည်းမကင်နိုင်ဘူးပြုတ်လို့လည်းမကင်နိုင်ဘူးအဲမှာခမည်းတော်အားပေးထောက်ခံပါတယ်ဆိုတဲ့အရင်တလက်နှက်ကင်လေးကမမာရီအပေါ်မှာရက်ဆက်ယုံမှာသွားလုံနေတာတွေကိုလည်းတင်းမြင်နားလဲကြဖို့တွင်တွင်တင်ပြရင်းနဲ့ဒီကုန်းချုပ်ပါတယ်ဗျာဒီကနေ့ကတော့သတင်းကောင်းလုံးချက်ညနေပိုင်းလေးကိုတင်ပြလိုက်ခြင်းဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်